आलों में लाभ में आ चलो डिजाइन स्टोरी है संडे स्पेशल शेयरिंग प्रोग्राम प्याला वाली ये और ठीक डब्बा माँ चलो पी के डब्बा का डोबी इलस्ट्रेटर है प्लांस तोम बोले हु शंभू आ गया लोगो टाइप ले चुकू चलो एक्सरसाइज पी के ले अलावा आलों वाइलो पी जा रहा चेदू टेमारे चलो ऐ पी के डब्बा का लोगो टाइप ले हुलो अमर नाइन भी आए चलो असाइनमेंट लाभ ठहरे लुई डरो में म्या हो चलो ते भी रो सेटर्स फाइन ते में पिबाऊ ताकाले पिनाई मारे लोगो सोला चार साइन ने मुटुगु कब बारे चलो कोडाइंगा लोगो को पो भी रो प्रोफेशनल स्पेशल लोग नहीं रा पिदे जो है चलो पो में ना ले पिकाऊ पिनाई मारे नो तबे में टॉली प्रेजेंटेशन तो काउने लुई ले पावा रे नो तो ले चलो चीजू था वाले चलो डी डबल मा चलो डी डबल लोग में डी एक्सरसाइज़ को मतलब क्या चलो अम्मे ले इंट्रो स्पीच सकार बोले शी वाले डी डबल मा चलो बोले जिन्हें जाऊँ यहाँ का चलो वो निंगे डी जगा लामी था ले को डी बोले ले हो दचा लुए कॉमन है मा वो मैं था रे तो लो चुनो सेव था रे बिया तो डॉली माइ डे वो नो ऐडी हो म्यामाने गे मा स्वेरे डिजाइन है इन्हें देखना स्वेरे डिजाइन तो डॉली कोई प्यार है सो ऐडी पोनी शिना लो शिन तो डॉली ती डाय वो ऐडी चुनो ती जी ना दिला ऐलो म्यो वो हो क्लाइंट का लाबी रो तू आ म्यो फैशन डिजाइन ऐ में जो शी आगे जाले पाम है फैशन ले पाम है लेमिया मु प्यादा मु शाही म्याही बनो काला भांसो नी ने लाबी रो तू लो जिन्हें डिजाइन ऐलो म्यो ही सोल्यूशन चुनो रो आ हो रियो में हो यूनिक शी डिजाइन हो ब्लू स्वेब यार वाले को हो तू रो आ हो बाकी आ लीजे डिजाइन लाबी रो चाई हो चाई बारे ऐ डिजाइन हो बे स्वेब वालो प्योर है यू चुनो रो आ यूनिक शी डिजाइन ब्लू म्यो प्यान भी स्वेब यार में प्या ऐ ले चुनो ती चुनो चलो डिजाइन आ रही है अलग मियो यूनिक फिटे लोगो डिजाइन ली बो ना अलग ली स्वे स्वे बेज ना बो तबे हो लाइन लू ली जाना यार नाम ले बने दो लोग जिने हाई हुए वो टेन स्वे खाने लू ही फिरो कहाँ तलाई लू फिरो आ रही है ऐ जारो हो चलो वो ब्लू ब्लू स्वे आम ले बो ना ब्लू शें अरे दोरे उले ब्लू पियाबी शें भी आम ले शें शें भी आप लू ला ढामो दो जाए दो ब्योरे जाए यू बे स्वे बी ले आम ला ऐ ली जो ती जिनो बा क्लाइंट यहाँ का तू लोग जैना ये बेलो खाएंगे अच्छे लोग खाएंगे बोलो लोग आम ले चुनाव रूप से तो ना हो सो बेचने ऐ खाली हो चुनाव चुनाव अटूट जोंग ही थी चुनाव म्यावे में ना चुनाव काउंसलिंग या हाउ टू कम्युनिकेट विद क्लाइंट काउंसलिंग ये बेटा है ना अरे क्लाइंट यहाँ को बोलो कम्युनिकेट लोग ले ग्राफिक डिजाइन ला अदर क्लाइंट यहाँ ना अरे प्रथम आलों छ Listen carefully, no? Tidhi chaja tu ye lo accha di wo tu a lo go lo me ho bi tu byo la wo ko ba ma ma byo ba ne tu byo la wo a yin na thong ne a le chin lo ba na thong ne a chin ma le ga yu sai bi tidhi chaja na thong ma client go respect shi shi tidhi chaja na thong a me okay pi twa bi na thong pi twa yin ba lo me ask question clarify explain ओके मेगों ने मेया में ना मेगों में मेलो में आवा हो क्लाइंट वो मेगों मेले लुगा दा क्लाइंट का आ क्लाइंट वो मेगों ने यहीं मेले मेल आए टांसी आउ मेले सोए ताका बिजनेस तो मार या मेगों ने मेलो सही सोए सो मिशिबा तू आ लोग ऐसे नहीं बा तू आ पूर्ति बा ये डिजाइन आ दा तू ये डिजाइन को टीवी जा लो फोटो है लो अरे मेगों ने वो मेरे ऐसे रहा तो नाले बारे ऐरो मेरा माँ आमना ने मेबा बाँ मेरा माँ ले ऐसे रहा डिजाइन वर्क पामा मुटिलाई में ना लोगों से ये मेरा में मेगों ने शिमे ओके सोशल मीडिया पर उस डिजाइन ला ऐड ऐसे हैं तो उप या मेरा में मेगों ने शिरे पिता हैं फ्लाया तो ले फ्लाया बनो और मेरा में क्लेयर फाइंस रहा मशीन आ शेयर लोग डालो ना चलो लोग
client ပြောသွားတဲ့ထဲမှာဒါဟုတ်ခင်ဗျာသိနားမလည်လိုက်ဘူးဆိုရင်ပြန်ပေးရဲအဲ့ဒါ clear friend လို့တော့မနော်ပြီး explain ရှင်းပြရဲရှင်းပြရဲဆိုတာဘာလို့လဲဆိုတော့အဲတချို့မေးခွန်းတွေကဘာလို့မေးရတယ်ဆိုတာကိုရှင်းပြရမယ်နော်မေးပြီးတော့အဲဆိုပြီးတော့သူဖြေတာကိုမှတ်ထားလိုက်လို့မရဘူးကျွန်တော်ဘာလို့မေးရတယ်ဆိုတာရှင်းပြရမယ် okay နောက်တစ်ခုက keep your emotion ကိုကိုယ့်ရဲ့စိတ်ခံစားမှုကိုထိမ့်သိမ့်ရမယ်ဒါကအရေးကြီးပါတယ်ကျွန်တော်တို့ဒီဇိုင်နာမှမဟုတ်ပါဘူးလူတိုင်းပါပဲနော်ကိုယ့်ရဲ့ client နဲ့စကားပြောမယ်ဆိုရင်keep your emotion မြဲလို့ပါเนาะကျွန်တော်တို့အလုပ်လုပ်မှာပါ emotional စိတ်ခံစားမှုတွေနဲ့ကျွန်တော်တို့အလုပ်လုပ်လို့မရပါဘူး okay နောက်တစ်ခုကပါလဲဆိုတော့ be helpful ဆိုတဲ့အတိုင်းပဲသင်က be helpful ဖြစ်ဖို့ဆိုရင် knowledge တွေသင်မှာအများကြီးရှိဖို့လိုပါတယ် design knowledge တခုလည်းရှိဖို့မဟုတ်ပါဘူးတခြား knowledge တွေလည်းရှိဖို့လိုတယ်ဥပမာအားဖြင့်ကိုကိုနော်အဲကျွန်တော်တို့ cosmetic ပစ္စည်းတခုနော် cosmetic ပစ္စည်းရဲ့ logo လေးပဲထားပါတော့အဲခင်ဗျားကိုအပ်ဖို့ client ကပြောတယ်ခင်ဗျားကိုအပ်မယ်ပေါ့အပ်ချင်တယ်မေးမယ်ခင်ဗျားကိုလာမေးခင်ဗျားနဲ့တွေ့ဖို့ချိန်မယ် okay appointment ယူလိုက်တယ်အဲ့ appointment ကိုမသွားခင်မှာခင်ဗျားက cosmetic အကြောင်းကိုခင်ဗျားမြန်မာနိုင်ငံမှာ cosmetic ဆိုရင်ဥပမာထားပါတော့ main clay cosmetic ဆိုရင်ဘယ်ဟာ brand တက်လဲဘယ်ဟာဘလောက်ချမ်းသာတဲ့သူဆိုရင်ဥပမာမင်းသမီးဆိုရင်ဘလို brand တက်တွေလိမ့်တာအဲ့ဒါနည်းနည်းနိုင်သွားမယ်ဆိုရင်ဘလို brand မျိုးတော်လဲလူလက်တန်းသားဆိုရင်ဘလို brand မျိုးတွေရှိလဲဒါတွေကိုခင်ဗျားလေ့လာသွားပြီးမှသွားသင့်တယ်ဟုတ်ပြီနော်ဒါကခင်ဗျား preparation လုပ်တာပဲအဲ့တော့client ကစကားပြောတဲ့အချိန်မှာ client ကိုကုညီရရောက်တဲ့စကားမျိုးတွေဘ ഹു တုတ္တတွေပြန်ပြောနိုင်တဲ့သူကပို့ပြီးတော့ professional ကြပါတယ်ဟုတ်ပြီနောက်တစ်ခုက show portfolio portfolio ကအရေးကြီးပါတယ် portfolio ခေါင်းတစ်ခုခင်ဗျားတို့မှာရှိဖို့လိုပါတယ်အဲ့တော့ကျွန်တော်ကအခုမှ beginner လို့တာအလုတ်ကနှစ်ခုသုံးခုပဲရှိသေးတယ်ကျွန်တော်မှာ portfolio ပြရရမရှိဘူးဆိုရင်ကိုယ့်ဘာကိုကိုယ်လေ့ကျင့်တာပါเนาะကိုယ့်ဘာသာကိုလေ့ကျင့်ပြီးတော့နံပါတ်ပေးမယ်ကိုယ့်ဘာသာကိုနံပါတ်ပေးပြီးတော့ကိုယ့်ဘာသာကိုလိုကိုဆွဲမယ်ဟုတ်ပြီအဲ့ဒါလေးအားလုံးကိုပါကိုယ်တကယ်လုပ်ထားတဲ့အလုပ်တွေနဲ့ပေါင်းပြီး portfolio ပြပါဒါပေမဲ့ be transparent and honest เนาะ transparency ပုံပွင့်လင်းမြင်သာမှုရှိရမယ်ယူသားပါမယ်เนาะဒီအလုပ်ကတော့ကျွန်တော်တကယ်လုပ်ခဲ့တယ်ဘယ်မှာရှိပါလဲဘယ်တော့မှလုပ်ခဲ့တာဒီအလုပ်ကတော့ကျွန်တော်တကယ်လုပ်တာမဟုတ်ဘူးကျွန်တော်လေ့ကျင့်တာရှင်းရှင်းလေးပဲ client ကိုပြောပါ client ဆိုတာ business မှာဒီ business owner တွေကယူသားတယ်လို့မြင်တဲ့လူကိုပို့ပြီးတော့ရေရှည်လက်တွဲနေပါလေအကူအညီဖြစ်စေတယ်ဆိုတော့ကိုသူ့ကိုအကူအညီရောက်တဲ့ဘူးသူထတွေကိုပေးနိုင်တဲ့သူကိုပို့ပြီးတော့ရေရှည်လက်တွဲကျင်ပါလေအဲ့တော့လူငယ်တွေပြောနေတဲ့ client ကို fake လုပ်ရမယ် fake ရမယ် for sure လုပ်ရမယ်ဆိုတော့အဲ့ဒီစကားတွေကိုကျွန်တော်တော့မကြိုက်ပါဘူးကျွန်တော်တို့ပွပွင့်လင်းလင်းရိုးရိုးသားသားဆက်ဆံပါစေတနာထားပါဒါကခင်ဗျားအတွက်ရေရှည်အောင်မြင်မှုကိုအထောက်ပံ့ပေးပါလိမ့်မယ်နော်ပြီးရင်နောက်တစ်ခုက not you and your clientjust we ဒီစကားကလေအရန်အရေးကြီးတယ်ထားပါတော့ကျွန်တော်ကဘယ်လိုလုပ်အောင်လဲဆိုတော့ခင်ဗျားဒီဇိုင်နာခင်ဗျားနဲ့ဒီဇိုင်နာနဲ့ client နဲ့ဆိုတော့ you and your client ဆိုပြီးတော့မဖြစ်စေနဲ့တဲ့ just we ငါတို့ပဲဖြစ်စေ okay ကျွန်တော်ကဒီဇိုင်းခုဆွဲမယ်ကျွန်တော်ကိုဒီဇိုင်းလာအပ်တယ်သူက client ကလိုချင်တာကဖြစ်နေတာကအယောင်တွေကအယောင်ဆုံးကြီးနေတဲ့တခါတော့မဖြစ်တင်တာတော့ဟိုဗောနော်မဖြစ်တင်တာဗောဟိုလုံနေပြီဟဲ့ဆိုရင် you should change ဆိုတာထက် we should change ငါတို့ပြင်တင်တယ်ဆိုတဲ့ဟာစကားပြောတာအစဘာကြောင့်လဲဆိုတော့တင်ဟာတင်ရဲ့ client ရဲ့ business development ဖြစ်ဖို့အတွက် client နဲ့အတူတူတွဲပြီးတော့ brand ကိုလောက်အောင်ပါ design ကိုလောက်အောင်ပါ
တင်းတယောက်လည်းဒီဇိုင်းဆွဲနေတာဒီဇိုင်းဆွဲတယ်ဆိုတာတင်းတယောက်လည်းဒီဇိုင်းဆွဲတာတင်း 2D တွေ Photoshop တွေ Illustrator တွေတုံးလာတော့တင်းတယောက်တွေပါနော်ဒါပေမဲ့ client နဲ့တွဲပြီးအလုပ်လုပ်ရတယ်တွဲပြီးတော့အလုပ်လုပ်တယ် client ဘက်ကနေခံစားပေးတယ် client လုပ်ငန်းလို့လည်းခံစားပေးတယ်ဒီဒီဇိုင်းဟာ client ရဲ့ client လုပ်မဲ့လုပ်ငန်းအတွက် improve ဖြစ်ဖို့တိုးတက်စေဖို့စေနာထားတယ်ဆိုတော့စိတ်မျိုးရောက်အောင်စကားပြောတာအစ you should say မဟုတ်ဘူး client မင်းပြင်သင့်တယ်နော်မင်းဒီ color ကြီးတွေအများကြီးမသုံးသင့်ဘူးဆိုတာထက် we should say ပါနော်အဲ့တော့စကားပြောတာလေးဒီလိုစင်ကြံအောင် okay နောက်တစ်ခုက agreement on expectation နော် expectation တဲ့မှာ client လိုချင်တဲ့ expectation တွေရှိမယ်မျှော်လင့်ချက်တွေရှိမယ်ဒီ design ပုံမှာ client ကဘယ်လောက်မျှော်လင့်ထားလဲဘယ်လိုတွေမျှော်လင့်ထားလဲပြီးရင်အချိန်ဘယ်လောက်ယူထားလဲပြီးရင် budget ဘယ်လောက်ရှိရဲဒါတွေအားလုံးကို agreement ရှင်းရှင်းလင်းလင်းရှိဖို့လိုပါတယ်ဖြစ်လာရင် agreement ထိုးတဲ့နဲ့လုပ်ငန်းလေးဆိုရင် agreement contract ထိုးပြီးမှအလုပ်လုပ်ပါเนาะအဲ့ဒါတွေအားလုံးကျွန်တော်တို့ discuss လုပ်ပြီးသွားပြီ communicate လုပ်ပြီးသွားပြီဆိုရင်တော့ခင်ဗျား design ဆွဲရအောင်မယ် design ဆွဲပြီးရင် design ကို deliver လုပ်မယ်ဟုတ်ပြီဒီနေရာမှာဘာအရေးကြီးသွားလဲကျွန်တော်ရှင်းပြမယ်တချို့ client တွေကသူလိုချင်တာတွေရွက်တောင်းဆိုနေတယ်ဟုတ်ပြီကျွန်တော်ကထားပါတော့ကျွန်တော် logo တစ်ခုလုပ်မယ်ကျွန်တော်ရဲ့ logo option က၄မျိုးပြမယ်ပြောတာအဲ့တော့ client ကဘာလိုချင်လဲမေးတယ်အာသူလိုချင်တဲ့အကြောင်းလေးရှိမယ်ရောင်စုံကြီးတွေတုံးတုံးတော့မဟုတ်ဘူးလေအဲဘေးရန်ဆရာပြောလာတဲ့အကြောင်းလေးလည်းရှိမယ်အဲ့တော့ဒီအားလုံးကိုလုပ်ပေးရမယ် design တော်မှာတာဝန်ရှိရဲ့ဘာကြောင့်လဲလုပ်ငန်းရှင်ကသူ့လုပ်ငန်းကိုသူပိုင်တာပါခင်ဗျားပိုင်တာမဟုတ်ဖြစ်တဲ့ဟာတွေဟာဘေးရန်ဆရာကြီးကိုယုံနေဆိုပြီးတော့ခင်ဗျားစိတ်ဆိုးလို့မရဘူးကျွန်တော်ပြောထားပြီးသား keep your emotion တော့ okay စိတ်နာထားပါနော်စိတ်နာထားပါအဲ့တော့ကျွန်တော်တို့မလုပ်ကြမလဲ deliver လုပ်တော့မယ်ကျွန်တော်မေးကြည့်တယ်ဟုတ်ပြီဘေးရန်ဆရာနဲ့ client နဲ့ကြိုက်တဲ့ option နှစ်မျိုးဆွဲပြမယ်ကျွန်တော်က၄မျိုးဆွဲပြနောက်နှစ်မျိုးကိုကျွန်တော်ဖတာကျွန်တော်စဉ်းစားပြီးလုပ်ပြမယ်လက်ခံလာမေးမယ်အဲ့တော့မှမဟုတ်ဘူးလက်မခံဘူးလေးမျိုးလုံးကိုဘယ်နေဆရာကြီးပဲဘယ်နေဆရာပြောတာဒါမှမဟုတ်ရင်သူ့လိုချင်တာပဲဆွဲခိုင်းတဲ့ client ကိုတွေ့ရင်ကျွန်တော်ဘာလုပ်လဲလေးမျိုးလုံးဆွဲပြတယ်သူ့လိုချင်တဲ့အတိုင်းပြီးရင်ဖြစ်တဲ့ဟာလေးမျိုးနောက်ထပ်လေးမျိုးကျွန်တော်ပို့ပြီးတော့အချိန်ယူပြီးဆွဲတယ်အချိန်မီနော်သူ့ရဲ့ကျွန်တော်တို့ agreement နဲ့မှာ deadline ကိုအချိန်မီ၈မျိုးကျွန်တော်ပြတယ်ရှင်းကြည့်ပါရှင်းကြည့်တဲ့အချိန်မှာ 90% လောက်ကကျွန်တော်ဖတာကျွန်တော်ဆွဲထားတဲ့ဒီဇိုင်းကိုယူရပါတယ် Okay အဲ့လို client တွေရလာပြီဆိုရင်ခင်ဗျာတဖြည်းဖြည်းချင်းဒီ client ကနောက်ထပ်လုပ်ငန်းတစ်ခုလုပ်မယ်ဆိုပါလို့နောက်တစ်ခါကျရင်ခင်ဗျားကိုတူလူချင်တာတွေပြောအောင်မယ်လို့ထင်သလားမပြောတော့ပါဘူးခင်ဗျားကိုသူ trust ဖြစ်သွားပြီယုံကြည်သွားပြီကျွန်တော်အခုပြောခဲ့တဲ့အတိုင်းပဲသူ့အတွက် helpful ဖြစ်ရမယ်ကူညီရရောက်ရမယ်သူ့စကားတွေကိုတရားနားထောင်ရမယ်ယူသားရမယ်မေးခွန်းတွေမေးရမယ် portfolio ပြမယ်ယူသားမယ် transparency ရှိမယ်เนาะ you and your client မဟုတ်ဘူး just we ငါတို့ဖြစ်ရမယ် agreement on expectation deadline တွေ client ကိုပြရမယ်အချိန်တွေနောက်မကျအောင်အားလုံးက perfect ဖြစ်ခဲ့ပြီဆိုရင်ခင်ဗျားတို့နောက်တစ်ခါအဲ့ client ကအပ်ပြီးရေးဆိုရင်သူ့လိုချင်တာမပြောတော့ဘူးခင်ဗျားတို့ကြီးကျက်လုပ်လိုက်ဆိုတော့ level တစ်ခုရောက်သွားလိမ့်မယ်နောက်တစ်ချက်ချင်းမရောက်ရင်တော့မှအလုံးနှစ်ခုသုံးခုခင်ဗျားတို့အပ်ပြီးသွားရင်လေးခုမြောက်မှာခင်ဗျားတို့မင်းမင်းကြီးလေးလုပ်လိုက်ကွာမင်းရတာပဲမသိတာပဲငါဒါလိုချင်တယ်ဒါတော့ပဲပြီးသွားပြီအဲ့ level ကိုရောက်ဖို့ကြိုးစားရမယ်အဲ့ level ကိုမရောက်ခင်မှာဟာ client တွေကမှားနေတယ်လို့မထင်ပါနဲ့ client ကမမှားဘူး client က designer မဟုတ်ဘူး design အကြောင်းမသိဘူးအဲ့တော့ခင်ဗျား design အကြောင်းသိအောင် communicate ဘယ်လိုလုပ်မလဲအလုပ်ကိုဘယ်လိုလုပ်မလဲကျွန်တော်ပြောသလိုပဲကိုယ့်ရဲ့ brand ကိုတည်ဆောက်အောင်မယ်နော်ကျွန်တော်တို့ကလူကိုဆွဲနေရဆိုတဲ့ကသူများ brand ကိုတည်ဆောက်နေတာကျွန်တော်တို့ပါတော့ကျွန်တော်တို့ brand ကိုတည်ဆောက်ကြတာဒီဇိုင်နာတန်းကိုမေးချင်ပါလေကို brand ကိုလည်းကိုတည်ဆောက်အောင်
လူဒီစောင့်မလဲ client တယောက်နဲ့တယောက်ချင်းစီတယောက်ချင်းစီဘယ် client နဲ့ပဲတွေ့တွေ့စိတ်လုံးမပြောင်းလဲဘူးဟာဒီ client ကချမ်းသာတဲ့ client ကိုငါပို့တောင်းလိုက်မယ်ရလောက်တယ်ကျွန်တော်အဲ့ဒါကိုမကြိုက်ဘူးပို့တောင်းရင်ပို့လို့ပါနော်ကိုက package ခွဲထားလိုက်နော်မတော်ဒေါ်လာ100ရှိမယ်ဒေါ်လာ500ရှိမယ်ဒေါ်လာ1000ရှိမယ်1500ရှိမယ် package ခွဲထားလိုက်ဘယ် package ယူမလဲကြိုက်တာယူချမ်းသာတဲ့ငွေ3000နဲ့ client ကဈေးများတဲ့ package ကိုယူမယ်ဈေးများရင်ခင်ဗျားကလည်းပို့လို့ပြရမယ်ဒါက fair ပါတယောက်ကိုဈေးတစ်မျိုးတောင်းတာ fair မဖြစ်ဘူး okay ဒါခင်ဗျားကိုခင်ဗျား brand design ဆောင်နေရပြီးရင်စကားပြောတာနော်သူနဲ့စကားပြောရင် client တယောက်နဲ့စကားပြောရင်ပုံစံတစ်မျိုး client တယောက်နဲ့စကားပြောရင်ပုံစံတစ်မျိုးမဟုတ်ပါနဲ့ဘယ် client နဲ့ပဲတွေ့တွေ့စကားပြောတဲ့ပုံစံအစအတူတူဖြစ်ပါစေပြောတဲ့စကားလည်းအတူတူနောက်ဆုံးဘလောက်ပြီလဲဆိုတော့ထုံးခင်ဗျားရဲ့စကားပြောတဲ့ထုံးကအစလေးတန်းအေးအေးလေးနဲ့ပြောတဲ့လူကလေးတန်းအေးအေးလေးနဲ့ပဲပြောနေတယ်နည်းနည်းလေးပုံပုံလေးနည်းရိုးသသားပြောတတ်တဲ့လူနည်းနည်းလေးအတန်တုံးမြင့်မြင့်နဲ့ပြောမဲ့ပြောတတ်တဲ့လူဆိုရင်အဲ့တိုင်းပဲပြောမယ်ဘယ် client တွေလည်းအဲ့တိုင်းပဲပြောမယ်ဒါခင်ဗျားရဲ့ brand လေခင်ဗျားပြီးတော့ဝိတာစားလာနေတာထိုင်တာအပြုအားလုံးကခင်ဗျားရဲ့ brand ဖြစ်လာလိမ့်မယ်အဲ့လို brand ဖြစ်လာရင်ဘာဖြစ်လာလဲဆိုတော့ client ဆိုတာလုပ်ငန်းရှင်တွေပါနော်လုပ်ငန်းရှင်တွေမှာသူ့ရဲ့တငယ်ချင်းတွေကလည်းလုပ်ငန်းရှင်တွေပါပဲအသည့်တွေကလုပ်ငန်းရှင်တွေပဲဖြစ်မှာသူတို့ချင်းချင်းဟာမင်းလေးဒီဇိုင်းလေးလာတယ်ကွာဘယ်သူစီအပ်တာအဟိုကျွန်တော်ဆိုရင်စီတုစီအပ်တာစီတုစီအပ်တာဟာသူစီအပ်လိုက်မင်းလို့ချင်းဆင်ပြေတယ်โอเคဒါကျွန်တော်မာကတ်တင်းမစင်းရပဲအလုပ်တွေရလာတာဘာလို့လဲကျွန်တော် brand တိဆောက်ထားလို့အဲ့တော့အဲ့ branding ကအရန်ကောင်းပါတယ်လို့အရန်ကောင်းတဲ့ရေရှိအတွက်ခင်ဗျားကိုယုံကြည်မှုတွေရစီမှာပါနော် client တွေရဲ့ယုံကြည်မှုကိုရသွားပြီဆိုရင်အဲ့ client တွေကသူတို့ရဲ့အပေါင်းအသင်းတွေကလည်းလုပ်ငန်းရှင်တွေပဲဖြစ်တဲ့အတွက်သူတို့ဘာသာသူတို့ personal ပြောပေးသွားပြီးတော့ကျွန်တော်အလုပ်တွေထပ်ရလာတာအချို့ client တွေဆိုရင်ဘယ်လောက်တိလဲဆိုတော့မိမလာမင်းကြီးကျက်လုပ်လိုက်ဆိုတာတဲ့ပူဆိုးတယ်ဟဲ့ငါထားပါတော့စားတော့ဆိုင်လေးဖွင့်မလို့coffee ဘာလေးထပ်ဖွင့်ပါငါနံပါတ်လေးပါစဉ်းစားပြီးပေါ့ဟာအဲ့လိုပါဖြစ်သွားတယ်သူလုပ်ငန်းတော့ဒါသူလုပ်ငန်းသူပိုင်တဲ့ coffee shop coffee ဆိုင်ဖွင့်ပါသူဖတ်တော့သူနံပါတ်စဉ်းစားချက်မှာပေါ့ဒါသူပိုင်တဲ့လုပ်ငန်းဒါပေမဲ့ဘယ်လောက်ထိကျွန်တော်ပုံမှာယုံကြည်လာလဲဆိုတော့နံပါတ်လေးပါစဉ်းစားတာလူကဘုံမရမရှိချက်စဉ်းစားတယ်ဟာအဲ့လိုဖြစ်သွားတယ်နော်အော်ဒီနေ့ကျွန်တော်how to communicate with client and ကိုဘရန်ဒင်းတည်ဆောက်ဖို့ဒါ sharing လုပ်ပေးတာဖြစ်ပါတယ် okay ဒီနေ့သင်ခန်းစာကိုသွားမယ်เนาะဒီနေ့သင်ခန်းစာက we true design လေးတစ်ခုလုပ်ကြမယ် we true ဆိုပါလေ re true style เนาะကျွန်တော် style လေးအကြောင်းကိုတသက် video လေးတစ်ခုနဲ့ style လေးအကြောင်းရှင်းပြမယ်ဒီ video မှာတော့retro style ကိုရှင်းပြမယ် retro style ဆိုတာခစ်တစ်ခုပြီးခဲ့တဲ့ခစ်တစ်ခုဥပမာပြီးခဲ့တဲ့ခစ်ဆိုတာဥပမာသာမန်လို့လွတ်လပ်ရေးခစ်ရှင်းရှင်းပဲဒုတိယကမ္ဘာစစ်ခစ်ရှင်းရှင်းပဲ something နော်အဲပြီးခဲ့တဲ့ခစ်တစ်ခုကဟန်တစ်ခုကိုဟန်တစ်ခုကိုယူပြီးတော့နည်းနည်းပို့ပြီးတော့ခုခစ်နဲ့ပို့ပြီးညီတဲ့စမ်းသပ်မှုလေးပဲပေါင်းလိုက်တာအဲ့တော့ retro လို့ခေါ်ပါတယ် retro style လို့ခေါ်ပါတယ်အဲခင်ဗျားနားလည်အောင် music နဲ့ရှင်းပြမယ်ဆိုရင်အဲကျွန်တော်တို့ဟိုတလောပြီးခဲ့နှစ်လောက်ကလာမသိဘူးထွက်တဲ့ဗီလာတန်စင်တချင်းလေး video ခက်ကတချင်းလေးကိုဒီဘက်ခက်က style လေးနဲ့ drum တွေ beat တွေနည်းနည်းလေးချိန်သွားပြီးတော့စုပြထားတယ်အဲ့ဒါဟိုရှေ့ခက်က video တချင်းလေးအဲ့ဒါကို retro style လို့ခေါ်တယ်နော်အဲ့တော့ vintage style နဲ့မမားစေတဲ့ပေါ့နော် vintage style ဆိုရှိရ vintage style ဆိုဟိုရှိခေတ်က style ကိုဒီတိုင်းပဲပြန်ယူလာတာဘာမှပြုပြင်ပြောင်းလဲမှုမလုပ် retro ဆိုတာကျတော့ပြုပြင်ပြောင်းလဲမှုလုပ်ထားတယ် okay အဲ့ design လေးကိုကြည့်ကြအောင် okay
ओके ဒီနေ့ exercise လေးတစ်ခုက vitro typography design ကိုကျွန်တော်တို့ poster ပေါ့နော် poster design လေး typography ပဲ poster design လေးလောက်ကြည့်ပါအဲ့တော့ကျွန်တော်ဒီမှာ google link လောက်ထားတယ် vitro typography เนาะအဲ့တော့ဒီမှာကြည့်ကြည့်ပါသူများတွေဘယ်လိုလုပ်လဲ google အများအားလောက်ပါเนาะ google link လောက်ချင်ရခင်ဗျားရဲ့ learning skill ကိုအများကြီးအထောက်အကူပြုပါတယ်ဟုတ်တော့ဒီမှာဆိုရင်မှတ်တမ်းကြည့်ရင်တော့ဒါ 3D ဆွဲထားသလိုပါပဲเนาะအဲဒါမှမဟုတ်လည်းအဲတချို့လည်း 3D ဆွဲပါတယ်တချို့ကတော့ဒီလိုလေးကြည့်ကြည့်ပါเนาะ Okay ဒီမှာဆိုရင် failure ဒီဘက်မှာသူ့ကိုအပေါင်းတွေအဖြူပတ်ထားတယ်ပြီးရင်ဒီအောက်မှာ share လို့နေရှိတယ်ဟုတ်တယ်เนาะအဲ့တော့အဲ့လိုမျိုးဆိုရင်ကျွန်တော်တို့ကထားပါတော့ဒီရောက် retro တော်တော်ရိုက်လာပြီနော်ဖက်ပြီးကျွန်တော် order နေပြီးတော့အောက်ကိုလည်းနဲ့ချလိုက်မယ် okay အပေါ်ကဟာကိုကျွန်တော်ဒီလိုပေးရဆိုပါလေ okay အပေါ်ကဟာကိုကျွန်တော်က stroke ဖြူအောင်ပေးရဆိုโอเคถ้าสมมุติมาจิบอ่ะเนาะตู้เนี่ยฟอนต์เนี่ยไทโปกราฟีฟอนต์เนี่ยเอฟเฟคก็ไอ้หลุดออกตาล่ะไอ้หลุดออกตะแค่เลยสื่อแล้วไม่อยากรู้ไอ้หลุดคว้ยไปเลเยอร์ดิคว้ยทัวไปแล้วออบเจกต์ดิคว้ยไปหลุดทัวมาสื่อแล้วเปลี่ยนอ่ะขัดไปเลยเนาะเปลี่ยนอ่ะขัดได้ภูมิมาท้ามาတော့ကျွန်တော်รีโทรไม่ห่อတော့อูကျွန်တော်ตะชาสะลงยีတော့มั้ยสื่อออกกะหาไปทรูขึ้นเลยอโปกราฟขึ้นตาเออออกกะหามาကျွန်တော်ไลฟ์เปลี่ยนအပေါ်ဟာတခုခုပြောင်းနိုင်အောက်မှာရှိတဲ့ share တွေ shape တွေအားလုံးကျွန်တော်တို့ live ပြင်နေရမယ်ကျွန်တော်ကဒီနေ့ပြင်ရလဲလွယ်တဲ့ retro typeface တွေတခုလောက်တဲ့ပုံစံတွေကျွန်တော်ပြမယ် okay ကျွန်တော်ဒီမှာကျွန်တော်သုံးမဲ့ color တွေကျွန်တော်ယူထားတယ်အဲ့တော့ဒီ color တွေဘယ်လိုယူလဲဆိုတော့ကျွန်တော်ကတော့လောက်ပါများရင်တော့နော်ကိုသုံးနေတဲ့ color တွေကိုဒီလိုချိုးယူမှထားပဲနဲ့လောက်သွားလို့ရပါတယ်အဲ့တော့ချိုးယူထားရင်လည်းရပါတယ်เนาะအဲ့တော့ဒီ color taste တွေကိုလည်းကျွန်တော်နောက်ထပ်မတိသေးတဲ့လူငယ်တွေအတွက်ကျွန်တော်မျှဝေညင်ပါတယ်အဲ့တော့ဒီမှာ color.adobe.com explore ဆိုတော့เนาะကျွန်တော်ဟောင်းစံတိုင်း description မှာ link ပေးထားမယ်အဲ့ဒီကိုသွားလိုက်ပါเนาะအဲ့ဒီကိုသွားလိုက်ဒီမှာကြည့်လိုက် color တွေအများကြီးရှိတယ်အဲ့တော့ color ကိုကိုယ့်ဘာသာကိုထင်တိုင်းနေရှောက်မလုပ်ပါနဲ့မတိသေးဘူးဆိုရင်လေ့လာပါ color theory လည်းကျွန်တော်ပြောတော့ပြောထားပါတယ်အဲ့အကြောင်းအရာတွေလေ့လာပါအဲ့တော့လေ့လာပြင်မဲ့လည်းမလုပ်တတ်သေးဘူး color တွေပေါင်းတော့မယ်ဆိုရင်မပေါင်းတတ်သေးဘူးဆိုရင်ကျွန်တော်ဒီလို website တွေအများကြီးရှိတယ်ဒီလို website တွေကဝင်ရှာကြည့်ပါအဲ့တော့ကျွန်တော်တို့ကြည့်ပါဥပမာကျွန်တော် retro လို့ရိုက်လိုက်ပါ So retro လို့နဲ့ပတ်သက်တဲ့color scan လေးတွေကြာလာပါလိမ့်မယ်ဟုတ်ပြီเนาะအဲ့တော့အဲ့ရနေယူပြီးတော့သုံးကြည့်ပါအဲ့တော့သုံးရင်းနဲ့ဘယ်အရောင် background ထားတဲ့နဲ့ဘယ်အရောင်နဲ့ဘယ်အရောင်နဲ့တွဲသွားတဲ့ဆိုတာတော့တဖြည်းဖြည်းသိလာပါလိမ့်မယ်များများလုပ်ကြည့်ပါเนาะဟုတ်ပြီးတော့ဒီ design တစ်ခုကိုတစ်ခုလည်းဘယ်တော့မှမလုပ်ပါနဲ့ကျွန်တော်တို့ကကျွန်တော်စီကိုပို့မယ်ဆိုရင်လည်းခင်ဗျားစီမှာအနည်းဆုံး10မျိုးလောက်ရှိနေမှာ10မျိုးမဟုတ်တော့မှာเนาะအချိန်မရဘူးဆိုရင်သုံးလေးမျိုးတော့ခင်ဗျာလောက်ထားရမယ်လောက်ပြီးမှအကောင်းဆုံးကဘယ်ဟာဖြစ်မလဲဆိုတော့ comparison ထိုင်ကြည့်ပါကိုယ့်ဘာသာကိုထိုင်ကြည့်ပါနော်ခဏခဏကိုယ့်ဘာသာကိုထိုင်ကြည့်ပြီးတော့အကောင်းဆုံးတစ်ပုံကိုကျွန်တော်လာပြပါအဲ့ဒီအချိန်မှာကျွန်တော်ကဒါတော့ဒါလေးတော့ပြင်းတင်တယ်ဆိုတာကျွန်တော်ပြောပြလိုက်တာခင်ဗျားတို့အပူအဆင်ပြေပါအခုဘယ်လိုလဲဆိုတော့တော်တော်များများကကျွန်တော်အိတ်ဆက်ဆက်ပြေးလိုက်တယ်အိတ်ဆက်ဆက်ပြေးလိုက်တာကိုသူထင်တဲ့အတိုင်းလေး color တွေသုံးလိုက်တယ် font တွေသုံးလိုက်တယ် option တစ်ခုထွက်လာအဲ့ option တစ်ခုကိုကျွန်တော်လာပြတယ်ဆိုလိုတာကအဲ့ဒါကောင်းတဲ့ legend မဟုတ်ဘူးအဲ့တော့ခင်ဗျား comparison ခင်ဗျားများများလုပ်ဖို့အတွက်ခင်ဗျား design တစ်ခုကိုလုပ်ပြီးဆိုရင်အယောင် combination ပုံစံဒီလိုဒီအယောင်တွေသုံးပြီးတော့တစ်ခုလုပ်မယ်ဒီအယောင်သုံးပြီးတစ်ခုလုပ်မယ်ဒီအယောင်သုံးပြီးတစ်ခုလုပ်မယ်ရှင်းကြည့်မယ်ရှင်းကြည့်ရခြင်းမှာဒါလေးကကောင်းလို့ကောင်းရင်နည်းနည်းလုံနေရဘယ်အယောင်နဲ့ဘယ်အယောင်နဲ့နည်းနည်းလေးရှင်းမယ်နည်းနည်းလေးဖြောင်းမယ်အဲဘယ်အယောင် background သုံးမယ်ဘယ်အယောင်ကိုဟိုတွဲပြီးသုံးမလဲအဲ့လိုလုံးလုံးရင်းနဲ့သုံးမျိုးရဲမှာเนาะဒီလိုအယောင်သုံးမျိုးကိုခင်ဗျာ fine သုံးဖိုင်ပေါ့
ဒါပေမဲ့အလုပ်စွေတာမှာဆိုအဖို့တုံးကုန်းနဲ့လုပ်ပြီးအကောင်းဆုံးအဖေအဖြစ်မလဲယူရည်ကြည့်ပါအဲ့လိုယူရည်ပြီးမှအဲ့အကောင်းဆုံးကျွန်တော်လာပြပါတော့တမျိုးတည်းဘယ်တော့မှမလုပ်ပါနဲ့တမျိုးတည်းလုပ်ရင်ခင်ဗျားမတူးတတ်ပါဘူးဟုတ်ပြီနော်ကျွန်တော်တို့လည်းအခုချိန်ကြီးကျွန်တော်တို့ဒီဇိုင်းတွေလုပ်ပြီးဆိုရင်အမြဲတမ်းကတ်စတမာကိုငါ့ဟုတ်ပြမယ်ဆိုရင်ကျွန်တော်တို့စီမှာ 25%ပြမယ်ဆိုရင်ကျွန်တော်တို့စီမှာနှစ်ဆယ့်ငါးခုလည်းရှိရှိပဲသုံးဆယ့်လည်းရှိရှိပဲအဲ့ဒီထဲမှာကျွန်တော်အကောင်းဆုံးငါးခုပြမယ်ဆိုရင်ကျွန်တော်တို့စီမှာနှစ်ဆယ့်ငါးခုရွေးထုတ်ပြီးမှကစတမာကိုပြတာပါအဲ့တော့အဲ့အလေးချိန်ကိုခုခုလေးကလုပ်ကြည့်ပါဟုတ်ပြီနော်ဒါကျွန်တော်အဒိုဘီကာလာတော့အဒိုဘီ.com မှာကာလာကွန်မိုင်းနေရှင်းနဲ့ယူလို့ရပါတယ်နော်အဲ့နှိပ်လိုက်မယ်ဆိုရင်ဒီမှ
ပါ register လုပ်လိုက်ပါနော် okay ကျွန်တော်တို့ exercise ကိုပြန်သွားမယ်ကျွန်တော်ကGIPHIC ပေါ့နော်ထားပါတော့ကျွန်တော်စလုံးတစ်လုံးရလာမယ် graphic GIPHIC graphicအဲ့ဒါဆိုကျွန်တော်တို့ဒီလိုဆလတ်မတ်ဘူးอ่ะလွယ်သွားလိုက်မယ်ဟုတ်ပြီကျွန်တော်အဲ့တော့ကျွန်တော်ပြောသလိုเนาะဒီ copy ကြီးကူးပြီးတော့ကျွန်တော်တို့မလုပ်ဘူး file ဒီ object တစ်ခုထဲမှာပဲကျွန်တော်တို့က effect တွေထည့်သွားမယ်ဟုတ်ပြီ effect တွေထည့်မယ်ဆိုရင်ကျွန်တော်တို့ effect တွေကဘယ်လိုထည့်ရမလဲဆိုတော့ကျွန်တော် shift f6 ပေါ့เนาะ shift ရဲ့ f6 နှိပ်လိုက်ပါအဲ့ဒါက appearance ပါเนาะဒီ icon လေးကဒါ appearance ပါเนาะမရှိဘူးဆိုရင် shift f6 နဲ့နေမရှိမနေဘူးဆိုရင် window ထဲကဒီမှာတောင်းယူလိုက်ပါနော်ဒီမှာ shift f6 okay ကျွန်တော်တို့ဒီမှာ appearance နော်တရားတစ်ခုရတယ်အဲ့ရပြီဆိုရင်ကျွန်တော်ကဘာလုပ်မလဲဆိုတော့ဒီအောက်မှာကြည့်ပါ၃ခုရှိရနော် effect ရှိမယ် new fill ရှိမယ် new stroke ရှိမယ်ဟုတ်ပြီနော်ကျွန်တော်ဒီ၃ခုနဲ့ပဲသုံးပြီးတော့ဒီ typeface effect လေးကိုကျွန်တော်လုပ်မယ်ကျွန်တော်ဘာလို့ရင်လုပ်မလဲဆိုတော့ new failure okay new failure เนาะ new failure လောက်လိုက်ဒီမှာ fail ဆိုတဲ့ဟာလေးပေါ်လာလိုက်ပဲဟုတ်ပြီเนาะဒီမှာ obsidy ဆိုတာလေးရှိပဲကျွန်တော်ဒီများလေးကိုခဏနေထားလိုက်မယ်ဟုတ်ပြီကျွန်တော်ဒီနေရာမှာကျွန်တော်ဒီမှာသူကအယောင်ရှိတယ်ဟုတ်ပြီเนาะအဲ့မှာကြိုက်တာပြောင်းလို့ရတယ်အဲ့တော့ကျွန်တော်ကဒီ layer ကိုဆက်လက်မှတ်မယ်เนาะဒီ appearance ပေါ့เนาะဒါကိုမှတ်မယ်ပြီးရင်ကျွန်တော် eye နှိပ်လိုက်မယ်เนาะအိုင်းဆိုတာကာလာပစ်ကာပေါ့နော်အိုင်းလေးလိုက်မယ်ကျွန်တော်ဒီကာလာယူမယ်ဟုတ်ပြီနော်အဲပြီးသွားပြီဆိုရင်ကျွန်တော်က add new stroke ကိုယူမယ်နော် add new stroke ဆိုတော့ stroke ကိုယူပြီးရင်ကျွန်တော်ဒီ stroke ကိုအောက်ကိုချမယ်ဟုတ်ပြီနော်ဟုတ်ပြီဒီမှာဆိုရင် fail တစ်ခုရှိမယ် stroke တစ်ခုရှိရယ်ဟုတ်ပြီနော်အဲ့ stroke ကိုကျွန်တော်ကဘာလုပ်မလဲဆိုတော့ကျွန်တော်ဒီမှာဒါကိုဒီလိုလုပ်လိုက်ရင်ဒီမှာ stroke ဖြစ်သွားမှာဟုတ်တယ်နော်အဲသူ့ရဲ့ color ကအာနော်ဒါက stroke ရှိရယ်နော်အဲ့ stroke ကိုကျွန်တော်ကဒီမှာကြည့်ပါ fashion လေးမှာ dissolve transform တော့မယ်နော်ဒီ stroke ရဲ့ three stroke ကိုဆက်လက်မှတ်မယ်เนาะ function တွေက dissolve and transform မှာ transform effect ကိုတွားမယ်ဟုတ်ပြီเนาะ transform effect မှာကျွန်တော်ဘာလုပ်မလဲဆိုတော့အဲသူ့ရဲ့ဒီ stroke ကိုကျွန်တော်ကเนาะ restroke ကို horizontal
one pencil channel payment, vertical one pencil payment. Hobby horizontal one pencil pitted hoodie magic one and negative ball line. You know, to the preview better. Okay, my main day is high. One pencil is a thing to die. Oh, one pencil, who channel copy maybe five. ကျွန်တော်ကဒီဘက်ကိုသွားမှာဖြစ်တဲ့အတွက် ဟုတ်ပြီနော်ကျွန်တော်โอเคနေလိုက်မယ်ဒါဆိုရင်ကြည့်ပါခဏလောကကျွန်တော်တို့ကော်ပီတိုက်ဒီဖောင်ကြီးကိုကော်ပီကူပြီးအောက်ချတာနဲ့အခုဒါလောက်တာနဲ့မတူတော့ဘူးဥပမာကျွန်တော်တို့ကဂရက်ဖစ်မဟုတ်တော့ဘူးဝီထရူလို့ရရင်လည်းရိုက်လို့ရပါတယ် Now you see, channel 1, 2, 3, 4 color out by. Hold it on. Channel not a tie you, me. Stroke, no? Stroke, no? Okay. Not a car, channel. Ah, darling, they be a channel. Stroke tie you, no? You be in channel. Shift နေ ထားမှာ ၄ရောင်ပေးမှာ ဟုတ်ပြီ နော် ပြီးတော့ ကျွန်တော် transform မှာ 1 pixel 1 pixel ဟာ 20 ရှိရယ် နော် ကျွန်တော် ဒီဟာကို ကျတော့ 20 ရှိရယ် ဆိုတော့ နောက်တစ် 15 ပေါင်းရင် 35 ဖြစ်မှာ နော် ကြည့်ပါနော် သူ အရေးလေး ထွက်လာတယ်လို့ ကျွန်တော် ဒီ color သုံးထားတယ် ဒီ အောက်က color လည်း နည်းနည်းလေး ရှင်း ထားတာ ဖြစ်တဲ့ အတွက် အရေးလေး ထွက်လာတယ်လို့ ဖြစ်သွားတယ် 35
အဲ့တော့ကြည်ပါအဲ့တော့ဒီမှာဒါလေးအောင်ပါဟုတ်ပြီကျွန်တော်တို့ဒီမှာဆိုရင်ဒီလို test effect ดูละแม่เนาะဟုတ်ပြီအပေါ်ကနည်းနည်းဖြောရယ်เนาะကျွန်တော်ဒီမှာ gradient ဒီနော်ဒီကောင်နည်းနည်းဖြောမယ်ဒါရင့်သွားရယ်เนาะခုဒီ line ပေါ့ okay အဲ့တော့ပေးပြီးသွားရင်ကျွန်တော်အပေါ်က fade ကိုပြန်ဖွင့်လိုက်မယ်အောက်က fade ကိုကျွန်တော် transform သွားမယ်ကျွန်တော်ဒီမှာကြည့် 1 pixel 1 pixel op 5ပဲဖြစ်ဖြစ်ကျွန်တော်လည်းနဲ့ထူမယ်တတိကြည့်ပါနော်ဒီလိုလေးဖြစ်သွားတယ်အဲရမ်းများသွားပြီကျွန်တော် 20 okay ဟုတ်ပြီနော်အဲ့တော့ကျွန်တော်နောက်တစ်ခါကျွန်တော်မလုပ်ရှင်သေးလဲဆိုတော့ stroke တစ်ခုယူမယ်နော်အဲဒီမှာရှိပြီးသားဒီ stroke ရှိရယ်အဲဒီ stroke ကိုကျွန်တော်ကအဖြူပြီးရနော်အဲ့တော့ဒုပစ်တယ်ပြီးလိုက်မယ်ဒီမှာကြည့်ပါနော် stroke ကိုဒီလိုပြီးလိုက်တဲ့ခါမှာဘာဖြစ်သွားလဲဆိုတော့ဒီနေရာတွေမှာဝင်သွားရင်နော် stroke တွေတွေ့လားအဲ့တော့ဝင်သွားရင်ကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ဒီ stroke ကိုကျွန်တော်အောက်ကိုချလိုက်မယ်ဒါဆိုမဝင်တော့တွေ့လားအဲ့တော့ဒီမှာ fade တစ်ခုရှိမယ် stroke ရှိမယ်နော်ဒီမှာ fade ရှိရယ်ဟုတ်ပြီနော်အဲကျွန်တော်နောက်တစ်ခါဘာလုပ်ဦးမလဲဆိုတော့ဒီ fade ကို sorry ကျွန်တော်နောက်ထပ် fade တစ်ခုယူမယ်အပေါ်တော့မှာနော် fade color တစ်ခုယူမယ်ကျွန်တော်ဒီမှာနော်တရားယူမယ်ပြီးရင်ကျွန်တော်ကဒီကနေလိုက်အဲဒီကနေမှာအာ pattern okay နော်ဒီအောင်ပါ pattern basic graphic magic basic line ရှိတယ်basic touch ရှိတယ် basic dot ရှိတယ် okay เนาะအမှကြည့်ကျွန်တော်ကထားပါတော့ basic dot ဆိုယူလိုက်မယ်ဒီမှာထွက်လာနော်
ก็เราเอามาตัวเนาะซัมติงตะคู่ช่วยได้มั้ยถ้าสมมุติว่าจริงๆตะแท้มาตัดชาให้ถลายหอดเนาะจิเอามาอายเสียเนาะหอดเนาะกูจ่ายดากูช่วยได้เออดีตัดชาริโอแล้วเราอ่ะบาลุลุยาเลยสรุปเราดิมาสเกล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 ดูอยู่ได้มั้ยเนาะสเกลดูอยู่พี่เราสเกลดูจนนัดชั่นနေလိုက်မယ်เนาะနှစ်ချက်နေလိုက်ပြီးဒီမှာကြည့်ဘာကိုစကေးလုံးမှာလဲဆိုတာရှိတယ်အဲ့ထက်မှာကျွန်တော်တို့ကဘာမှအကုန်လုံးမဖြုတ်ပြီးဒီ transform pattern တစ်ခုလဲဟိုပဲစကေးလုံးမယ်ဟုတ်ပြီเนาะအဲ့တော့ဒီမှာကြည့်ပါကျွန်တော်က 50 လို့ပေးလိုက်မယ်เนาะတက်မိလိုက်မယ်တိတိလေးတွေတော့ဖြစ်သွားပြီဟုတ်ပြီเนาะအဲ့ဒီနည်းနဲ့ကျွန်တော်တို့စကေးကိုချိန်လို့ရတယ်ဟုတ်ပြီเนาะဒီ pattern ရဲ့ scale เนาะအဲ့တော့ကျန်တဲ့ဟာတွေကျွန်တော်ဘာမှအားလုံး check ဖြုတ်ထားလိုက်ရင်သူ pattern ကိုပဲသူက scale လုပ်ပြီးတော့သိသွားတာဟုတ်ပြီเนาะโอเค ตัวนี้แหละตัวนั้นไปถ่ายได้มั้ยปีต่อไปจนดีมาเนาะที่ fail เลยอ่ะที่อย่างเนาะไอ้อย่างมาจนก็maybe จน stylize แท้มา inner glue เนาะ inner glue ไปละ inner glue มาดูมั้ยสิ screen ส่วน lens ตัวบกตัวละ multiply ดิ shadow ตัวละเนาะเออจนดีมาส่วนดีมา inner มาตัวเนาะ glue ทุกอย่างอ่ะ အဲ့တော့ဥမာကျွန်တော်အရင်များနေတယ်7%7%90%ပါဆန့်ဒီဟုတ်ကဲဒီလောက်ပဲထားမယ်နော်အဲကျွန်တော်โอเคနေလိုက်အဲပြီးသွားပြီဆိုရင်ကျွန်တော်အခုဒါဆိုရင်ဒါဒီများလေးခဏပြန်နေလိုက်မယ်ကျွန်တော်၄ခု ဖေးရတာတစ်ခုရှိမယ်စထရိုက်ထိအဖြူရောင်တစ်ခုရှိမယ်ပြီးရင်သူ့ကိုဒီမှာဖောင်းကြဝန်ခံဖြစ်အောင်လို့ရှိနော်ဂရေးရီယန့်နဲ့လှုပ်ထားတာတစ်ခုရှိသွားပြီဟုတ်ပြီနော်ဒါမှဒီစတက်မှာလည်းကျွန်တော်အပီရန့်စတိုင်၄ခုဝင်သွားပြီကျွန်တော်နောက်တစ်ခုထပ်လုပ်မယ်နော်နောက်တစ်ခုထပ်ရင်ကျွန်တော်ကဘာယူမလဲဆိုတော့ဒီကဖေးနော်အဲ့ဖေးကိုကျွန်တော်ကအရောင်ကဒီအရောင်ပေးမယ်အဲ့တော့ဒီအရော
तो ना ठीक आला फेड आ मिया भी ना अगर तो ना ग्रेडिएंट तू चीने लाय में ना चीने लाय में ये भी तो आये तो ना आ टीलो महो टीलो ताजो ये अपोवा लेने वाला आगा शेरू बा हो रही ना अगर तो ना आलू तो ना जान पुना भी ना तो ना डिफेल याव ना तो मार दो आलू पुना भी आता है को ना अगर डिफेल याव तो ना बालू में तो ना टाइम है तो ट्रांसफॉर्मर तो ना वन पिज़र पी दो आये तो ना कॉपी बेबी हंड्रेड था जिले ना यू सी लोग पी दो आये म्यावा रे चाहिए तो ना फिफ्टी ओके ना तो ना वो भी नहीं ले सो ताज़ो ये चनोरो डिसाउ हनाओ वालो वे पिंजी यारे पावे पिंजे पिंजे पिंलो यावाई हो बिनो चनोरो डिमा स्ट्रोका कलाबियन जाओगा है ना स्ट्रोका टू टू बिजे थ्री बिजे फोर ओके तो लाता है ना ओके पिलो आये चनोरो डिसाउ कॉपी कू में ना और आने भी रो ट्रक से लामे ऐ खाओ वे तो ना चलो लो जाइए में आओ ने ले तेरे में ओके रूटेक गुले तो ना का ना ट्रांसफॉर्म पड़ा में ना अब जब बाहु मैं 45 डिग्री पे नहीं है ना तो ना डिलाप साम
ဟုတ်ပြီကျွန်တော်တို့ဒါအကြံတစ်ခုရပြီပေါ့နော်အဲ့တော့မှာကျွန်တော်ဒီမှာကျွန်တော်ဒီမှာ test chart တစ်ခုရှိတယ်နော်ဒီ test chart ကိုကျွန်တော်သုံးမယ်နော်အဲ့တော့ဒီဟာကိုကျွန်တော်ထင်လို့ရပါတော့ဟိုမှာနည်းနည်းဟို rotate လဲလဲလို့ရတယ်အဲ့တော့ခုဘယ်လိုပြင်ဆင်ကျင်လဲနော်အဲဟုတ်ပြီပြီးရင်ကျွန်တော်ဒါတစ်ချက်ပြန်နေမယ်ဆိုဒီလိုဖြစ်ထည့်ပြီးတော့လုံးကြည့်လိုက်ပါကျွန်တော်တို့ပြောပါပါနဲ့ကျွန်တော်တို့ရဲ့ Facebook Design Story Facebook Page မှာပြန်တင်ကြမယ်အတယောက် design နဲ့တယောက် sharing လုပ်ကြမယ်နောက်တစ်ခုမှာကျင်လာတော့အရန်ကြီးမတီထွင်ပါနဲ့เนาะခုမှ design တစ်ခုကို beginner level တစ်ခုနဲ့လေးလာနေတဲ့လူတွေလူငယ်တွေအတွက်ကျွန်တော်အကြံပေးပါတယ်ရိုးရိုးရှင်းရှင်းနဲ့ပဲဖြစ်နိုင်တဲ့လောက်ရိုးရိုးရှင်းရှင်းသွားပါအရင်ထွင်လို့ရင်ဒီဇိုင်းရရှုပ်ထွေးသွားတတ်ပါတယ်เนาะကျွန်တော်ထွင်တတ်မှာပေါ့เนาะအဲ့တော့ creative အရင်ဖြစ်ချင်သောစိတ်တွေမလောပါနဲ့ဖြည်းဖြည်းချင်းလေ့ကျင့်ပါကျွန်တော်ခုနကပြောသလိုပဲ option အနည်းဆုံး3-4ခုတော့လုပ်ပြီးအကောင်းဆုံးလို့ထင်တဲ့တစ်ခုကိုကျွန်တော်လာပြပေးပါကဲဒီနေ့သင်ခန်းစာလေးကဒီလောက်ပါပဲကျွန်တော်
ကျွန်တော် video တွေကခင်ဗျားတို့အတွက်ထည့်ရောက်တယ်အကျိုးကျေးဇူးရှိတယ်ဆိုရင် like share subscribe လုပ်ပေးပါအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျား